UKD ဒါရမင်းသားကြီးကျော်ဟင်းကအอสတြေးလျနိုင်ငံကမ်ဘရာမြို့မှာဒီကနေ့မနက်ကပြန်လွန်တော်မူသွားပြီဖြစ်ပါတယ်။ကွယ်လွန်ချိန်မှာအသက်ကတော့89နှစ်အရွယ်ရှိပြီးဖြစ်ပြီးတော့2018ခုနှစ် February လကတည်းကနှလုံးသွေးကြောအလုံးပိတ်ပြီးပြီးတော့ heart attack ရခဲ့တဲ့အပြင်လေးဖြတ်သွားခဲ့တဲ့အတွက်သုံးလကြာစေယုံတက်ပြီးတော့ကုသမှုခံယူခဲ့ရတာပါ။ ဥကြဟင်းကို1948ခုနှစ်ဇူလိုင်လ14ရက်နေ့မှာရန်ကုန်မြို့စမ်းချောင်းမြို့နယ်ကြောင်းကုန်းလမ်းမှာအငိမ့်စားခရိုင်ရဲဝန်အဖဥကြုံမောင်စိန်နဲ့အမိတော်ချိုချိုတို့ကနေပြီးတော့မှုွေးဖွာခဲ့တာပါ။မှုွေးခြင်းအနေနဲ့ကတော့သာသမီ6ယောက်မှသူကအနမက်4ယောက်မြောက်ဖြစ်ပါတယ်။နာမည်ရင်းကတော့ကျော်ထေဖြစ်ပါတယ်။1990မှာရုပ်ရှင်မင်းသမီးဆန္ဒာနဲ့အတူဖူးစာလန်းစုံဇာကားနဲ့ရုပ်ရှင်လောကရဲ့ကိုဝန်းရောင်လာခဲ့ပါတယ်။ရုပ်ရှင်သရုပ်ဆောင်အဖြစ်အာကာတာအချစ် အနစ်ကမြတမွန့်တဲ့ချိန်မှာနေဝင်သည်ပန်းမြိုင်လေးကဥယျာဉ်မှုဝေလဲမွေကျွေလဲမွေဇာကာရည်နဲ့အကယ်ဒမီလေးချိန်ရရှိခဲ့တာဖြစ်ပါတယ်မွန့်တဲ့ချိန်မှာနေဝင်သည်ဇာကာကိုလည်းကိုရိုင်းဒါရိုက်တာအဖြစ်ရိုက်ကူးခဲ့သူပါဝိတုတို့ဝိတုရှိတဲ့ချို့ရေးသားခဲ့သူတေးစီတို့ချို့ကိုလည်းတီဆိုထုတ်လုပ်ခဲ့သူဖြစ်ပြီးတော့ရုပ်တန်ကြောညာရီမှာဆိုရင်လည်းတေးဥဆောင်ကြီးအများဆုံးရရှိခဲ့သူဖြစ်ခဲ့တာပါ 28ခုနဲ့노마라၄ရက်နေ့ကလည်းစတင်ပြီးတော့우죠ဟင်းကရုပ်ရှင်လောကကလည်းအနားယူပြီးတော့ရဟန်းဝတ်ခဲ့သူဖြစ်ပါရဲ့ရှင်။